အားလုံးပဲမင်္ဂလာပါကျွန်တော်ကကုပ္ပဒေတာပါကျွန်တော်ဒီနေ့ဒေတာပင်ဖိတ်ချန်နယ်ကြောင်းပြောပြပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဖိတ်ချန်နယ်ဆိုတာဘာလဲဆိုတာပြောလိုက်မယ်ဖိတ်ချန်နယ်ဆိုတာတော့ကျွန်တော်လားစင်ကြီးတသောင်းငွေသွင်းပြီးတော့ကြီးရှုရမယ်ပဒေတာပင်ရဲ့ True Special Program ဖြစ်ပါတယ်ဖိတ်ချန်နယ်မှာဘာတွေပြမှာလဲဖိတ်ချန်နယ်မှာတော့ကျွန်တော်ရဲဘော်တွေဖန်တီးထားတဲ့ Short Film တွေတော်လိုင်းရဲ့အမှုပညာရှင်တွေရဲ့အမှုပညာဖန်တီးမှုတွေနဲ့ Special Program တွေကိုပြသပေးတော့မှာဖြစ်ပါတယ်ကျွန်တော်ဒီနေရာမှာ Special Program ဘယ်လိုမျိုးတွေလဲဆိုတာရှင်းပြမယ်ကျွန်တော်တို့ဥပမာဗျာဂီတဖြိုပြပွဲတွေပကြီးဆွဲပေးတဲ့အစီအစဉ်တွေဗီဒင်ဟောပေးတဲ့အစီအစဉ်တွေပေါ့နော်ဒီ member တွေကိုပျော်ရွှင်စေမယ့်အမှတ်တရဖြစ်စေမယ့်အစီအစဉ်တွေကိုကျွန်တော်အစီအစဉ်ထားပါတယ်ပိတ် channel ကိုကျွန်တော်ဘာရွယ်ချက်နဲ့လုပ်တာလဲဆိုတော့ကျွန်တော်တို့ YouTube ကတလားထက်တလားဝင်ဝင်နေလာတယ်ဝင်ဝင်နေလာတဲ့ပုံမှာကျွန်တော်တို့ကာကွယ်ရေးအဖွဲ့တွေကိုထောက်ပံ့ပေးရတယ်ဝင်ဝင်ရလဲနေလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နောက်ထပ်ဝင်ဝင်ရမယ့်လမ်းကြောင်းတစ်ခုကိုရှာဖွေတဲ့နေလုပ်တာပါဒီမှာကျွန်တော်တို့ကရဲဘော်တွေဖန်တီးထားတာရှိတယ်အဲ့ဒီဖန်တီးထားရဲဘော်တွေကိုသူတို့စီကိုတိုက်ရိုက်ထောက်ပံ့ပေးမယ်။တော်လှန်ရေးတဲ့အမှုပညာရှင်တွေရဲ့ဖန်တီးမှုတွေရှိမယ်။အဲ့လိုမျိုးဖန်တီးသူတွေကိုလည်းကျွန်တော်တို့ကအခါချင်းငွေပြန်ပြီးတော့ပေးသွားမယ်။အဲ့တော့ဖန်တီးရတဲ့သူတွေလည်းဝင်ငွေရမယ်။ကျွန်တော်တို့ကိုယ်တိုင်လည်းရံပုံငွေရမယ်။ပြီးတော့ကာကွယ်ရေးအဖွဲ့တွေကိုများများထောက်ပို့နိုင်မယ်ပေါ့နော်။အဲ့ဒီရွေးချယ်တဲ့ကျွန်တော်ဒီ page channel ကိုလည်းစာပြစ်တာပါ။ဘယ်လိုဝင်ရမလဲပေါ့နော်။ page channel ကိုဘယ်လိုဝင်မလဲဆိုရင်တော့အရင်ကလွယ်ပါတယ်။ limited editions by ပဒေတာဆိုတဲ့ page လေးကိုသွားပြီးတော့ messenger မှာ highlight ရုံပါပဲ။ကျွန်တော်အခုဒီ video ရဲ့ description မှာလဲ messenger link လေးကိုပေးထားမယ်အဲ့ဒီ link လေးကိုနှိပ်လိုက်တာ ਨੇ ပေါ့နော် messenger ကိုရောက်သွားမယ်အဲ့ဒီမှာကျွန်တော်တို့က hide တစ်လုံးနဲ့ရိုက်လိုက်ရုံနဲ့အဆင်ပြေပါတယ် hide လို့ရိုက်လိုက်ရတဲ့ chat box ကနေ auto reply ပြန်ပြီးတော့ဘယ်လိုမျိုးငွေသွင်းရမလဲ page channel တွေကိုဘယ်လိုမျိုးသွားရမလဲဆိုတာတွေကို chat box ကပြောပြပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံအပါအဝင်ပေါ့နော်နိုင်ငံခြားနေလဲတိုင်းရင်ငွေလွှဲလို့ရတယ် NUG pay နဲ့လည်းငွေလွှဲလို့ရတဲ့စနစ်ကိုကျွန်တော်တို့အသုံးပြုထားပါတယ်ကျွန်တော်တို့ page channel အတွက် member ကျွန်တော်တို့1000လောက်ရဖို့ပေါ့နော်လားစင်member 1000လောက်ရဖို့ကျွန်တော်ကတော့ရည်ရွယ်ထားပါတယ်အခုကတော့ကျွန်တော်တို့ member 900လောက်ပဲရှိသေးတယ်ကျွန်တော်ပရိသတ်ဝင်အနေနဲ့ဆိုရင် member 1000ကပြည့်မယ်လို့ထင်ပါတယ်တချို့လူတွေကမတည်သေးလို့ဖြစ်နေမယ်အခုစတာကတော့ကျွန်တော်ဒီလမှာစတာပေါ့နော်အဲ့တော့လဝမှဝင်မယ်ဆိုရင်ရော1000ဝယ်ပဲလားဆိုတော့ဟုတ်ပါတယ်1000ဝယ်ပါပဲကျွန်တော်ရှော့သေးမရှိဘူးပေါ့နော်ကျေးဇူးတင်ပါတယ်လို့အဲဒါပေမဲ့လဝမှဝင်တယ်ဆိုလဲကျွန်တော်တို့အရှိမတင်ထားပြီးသား video file တွေကိုပြန်ကြည့်လို့ရတယ်တချို့ရေဆိုရင်3လစာ6လစာတစ်နှစ်စာတွင်းနေကြတဲ့လူတွေလည်းရှိတယ်ပေါ့နော်အဲ့တော့လောက်မောက်ဝင်နေဆိုလဲကျွန်တော်တို့က1000ဝဲပါပဲ1000ဝဲဆိုတာတကယ်တော့$5ပဲရှိပါတယ်နိုင်ငံခြားလူတွေအတွက်ဆိုဘာမှမခက်ခဲတဲ့ပမာဏပေါ့နော်အဲ့တော့ကျွန်တော်တို့ page channel လေးကို member ဝင်ပေးကြပါ3လစာ6လစာတစ်နှစ်စာပေါ့နော်များများလေးဝင်ပေးကြပါလို့ကျွန်တော်ကတော့တောက်ဆိုပါတယ်အားလုံးကျေးဇူးတင်ပါတယ်